မန္တလေးတိုင်းဒေသကြီးမလန်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဦးဆောင်မှုဖြင့်2023ခုနှစ်အစိုးရဓမ္မသရိယနှင့်ပါဠိပထမဉာဏ်စာမူးတို့တွင်ဖြည့်စုအောင်မြင်တော်မူကြသောတန်ဃာတော်များသာသနာ့နွယ်ဝင်သီလရှင်များကုဏဝုတိထပူဇာမင်္ဂလာနှင့်ဆူလာဘွယ်နှင့်သဘင်ခန္ဓာကိုယမန်နေ့မွန်းလယ်တနားဤချိန်ကမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနဈေးရအောင်သာစီဝေးခန့်မှန်း၌ကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်ရှိဦးစွာအခမ်းအနားကိုနမောတတ၃ချိန်ရွတ်ဆို၍ဖွင့်လှစ်ပေးပြီးမလိုင်မျိုးရှင်းမြနာပရိယတ်တိစာသင်တိုင်းဗရာဏနာယကဆရာတော်အကမဟာတတ္တမဇောတိကဒစမြို့နယ်တန်ခနာယကအဖွဲ့ဥက္ကဋ္ဌရွှေကျင်ထံမှ၅ပါးသီလခံယူဆောက်တည်ပြီးဆရာတော်တန်ခတော်အရှင်သူမြတ်များရွတ်ပွားတည်ဆတော်မူသည့်မေတ္တာတုပ်ပိဋိတရားတော်များကိုနာယူကြည်ညိုခဲ့ကြပါသည်အဲ့ဒီနောက်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌမြို့နယ်အုပ်ချုပ်ရေးမှူးဦးစုမင်းထက်ကတာနာရေးဆိုင်ရာများကိုရှောက်ထားခဲ့ပြီးပြင်တန်ဃာတော်များနဲ့ဇာအောင်တန်ဃာတော်များသာသနာ့နယ်ဝင်သီလရှင်များအားမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များဌာနဆိုင်ရာကြီးကဲများအလှူရှင်များကဇာအောင်လက်မှတ်လှူဝဲပစ္စည်းများနဲ့နဝကမ္မအလှူငွေများစက္ကပ်လှူဒန်းခဲ့ကြပါတယ်ဆက်လက်၍မန္တလေးမြို့ကျက်သေးဆောင်ရွှေရစိတ်ဆုများရှင်စောင်းမြင့်မြင့်တွင်မှတင်ရနှံ့လှိုင်80ဘောတိတက်ဖြင့်တီဆူပူဇော်ခဲ့ပြီးတေးတန်ရှင်ချစ်ခွန်းချူမြတ်စုနိုင်နှင့်နိုင်ငံတော်ရွှေရစိတ်ဆုရှင်နှစ်ဦးတို့မှဓမ္မပူဇာတေးသချင်းများဖြင့်ပူဇော်ခဲ့ကြပါသည်ဆက်လက်၍မြို့နယ်တန်ခနာကအဖွဲ့ဥက္ကဋ္ဌတုတ္တမဘဒ္ဒန္တဥက္ကန္တထမလူရမှုအစုစုတို့အတွေ့ရည်စက်ချအနုမောဒနာတရားနာယူခဲ့ကြပြီးအမြန်တမ်းများပြေဝေခဲ့ကြတယ်လို့သိရပါတယ်ဆိုဝါနေကဓမ္မသရိယတကြံအောင်6ပါပထမကြီးတန်းအောင်3ပါပထမလက်တန်းအောင်3ပါပထမငယ်တန်း21ပါအခြေပြုမူလတန်း15ပါစာအောင်တန်ခါနှင့်သာသနာ့နယ်ဝင်သီလရှင်စုစုပေါင်း48ပါးတို့အားစာအောင်လက်မှတ်နှင့်လူဝဲဝတ္ထုပစ္စည်းများနဝကမ္မအလှူငွေများ85သိန်းကျော်စက္ကပ်လှူဒန်းနိုင်ခဲ့ကြောင်းနှင့်အခမ်းအနားသို့မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များဌာနဆိုင်ရာကြီးကဲများအလှူရှင်များ324ဦးခန့်တက်ရောက်ခဲ့တယ်လို့သိရပါတယ်ဒီသတင်းကိုအောင်သေးမလိုင်ပြန်ဆက်ကပြပို့ထားပါတယ်